အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ပဲပင်မောက်ပဲပြကြော်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီးထည့်ပါမယ်ရှင်စီးပူလာပြီဆိုရင်တော့ကျမပဲပြားလေးတွေကိုစီပြီးတော့ထည့်ပေးပါမယ်ရှင်ပဲပြားကိုအရင်ဆုံးအကြောလေးတင်အောင်ပေါ့နော်ဟိုဘက်ဒီဘက်ကြော်ပေးရပါမယ်ရှင်ပဲပြားလေးတွေတော့ကျမအတုံးလေးတွေတုံးထားပါတယ်နော်ပဲပြားကိုဟိုဘက်ဒီဘက်အကြောလေးတင်အောင်လို့လှန်ပေးရပါမယ်ရှင်ဒီတိုင်းကြော်ရင်ကြေမှာဆိုးတဲ့အတွက်အရင်ဆုံးပဲပြားကိုရင်ကြော်ရပါတယ်နော်ပြီးရင်တော့ရသွားတဲ့ပဲပြားလေးတွေကိုဒဲဦးလေးကနေဆယ်ပေးရပါမယ်ရှင်ဟုတ်ကဲ့ပဲပြားတွေအကုန်လုံးကြော်မယ်ပေါ့နော်ပြီးသွားရင်တော့အဲ့ဒီပဲပြားတွေအကုန်လုံးကိုအိုးထဲပြန်ထည့်ပြီးတော့ကျမပဲငပြားကြီးအကြီးကြီးထည့်ပါရရှင်ပြီးရင်တော့အနောက်ကြီးထည့်ပါရရှင်ဟုတ်ကဲ့ပြီးရင်တော့အဲ့ဒါလေးကိုမွေပေးပါမယ်ရှင်ပြီးသွားရင်တော့အရသာအတွက်ငပြားကြီးထည့်ပါရရှင်အချိုမှုတ်ထည့်ပါမယ်ရှင်ပဲပြားထဲမှာအရသာစိတ်ဝင်သွားအောင်လို့ပဲပင်မောင်မထည့်ခင်မှာအရသာအရင်ထည့်ရပါတယ်နော်ပြီးသွားရင်တော့ကျမပဲပင်ပေါက်တွေထည့်ပါရှင်တက်လို့စားတဲ့သူအတွက်ဆိုရင်တော့စားလေးနဲ့ထည့်ချက်ပါနော်ငပြားကြီးမထည့်ရပါဘူးရှင်ဒါတက်လို့ဟင်းအတွက်လည်းစားလို့ကောင်းတဲ့ဟင်းပါပဲရှင်ပြီးသွားရင်တော့ကျွန်မပဲပြားနဲ့ပဲပင်ပေါက်ကိုသမအောင်ဟိုဘက်ဒီဘက်မှွေပေးရပါမယ်ရှင်ပဲပင်ပေါက်ကလေးတွေနည်းနည်းနွမ်းအောင်ပေါ့နော်ကြော်ပေးရပါမယ်ရှင်ဟုတ်ကဲ့ပဲပင်မောက်လေးတွေနုံးပြီးချရကန်လေးကြရင်တော့ကျမတို့တရုတ်နန်နန်ထည့်ရပါမယ်ရှင်ပဲမောက်ပဲပြားလေးကိုတရုတ်နန်နန်လေးထည့်ခြင်းအပြင်ပို့ပြီးတော့မှုေးပြီးတော့အရသာပို့ရှိပါတယ်နော်တရုတ်နန်နန်လေးထည့်ကြော်တာပို့ပြီးကောင်းပါတယ်ရှင်ပြီးတရုတ်နန်နန်လေးတွေဟိုဘက်ဒီဘက်ပေါ့နော်နှံ့အောင်လို့မှုေးပြီးတော့နည်းနည်းလေးတည်ပေးရပါမယ်ရှင်အခုနေထားလောက်ဆိုရင်တော့ပဲမောက်ပဲပြားလေးရပြီပေါ့နော်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ပဲပင်မောက်ပဲပြားကြော်ဟင်းတစ်ခွက်လေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်